ဒီနေ့မှာရန်ကုန်မြို့စိတ်မေရီကက်သလစ်ခရစ်စတန်ဘုရားရှိခိုးကျောင်းတော်ကြီးရဲ့နှစ်တရာပြည့်ဂျူဘီလီပွဲတော်ပိတ်ပွဲခမ်းနားကိုတက်ရောက်ခဲ့ပါတယ်။ ဒီခန်းနာမှာဒီဇင်ဘာလ9ရက်နေ့ကမြန်မာနိုင်ငံကိုရောက်ရှိလာတဲ့ဗာတီကန်ပုံရံမင်းကြီးဘန်နီဒီရဲ့အထူးကိုယ်စားလှယ်ကာဒီနယ်တန်တရိုရက်ဖေးလီမာဒီနိုဟာဒေါ်ဆာစစ်ကြီးကိုကြိုဆိုနှုတ်ဆက်ခဲ့ပါတယ်။စိတ်မေရီကက်သလစ်ခရစ်စတန်ဘုရားရှိခိုးကျောင်းမှာပြုလုပ်တဲ့ဒီပိတ်ပွဲခန်းနာမှာပုံရံမင်းကြီးဘန်နီဒီရဲ့အထူးတန်ဝလာကိုဖတ်ကြားသွားခဲ့ပါတယ်။ ဒီ jubilee ပွဲတော်ကိုပြီးခဲ့တဲ့နိုဝင်ဘာလ 29 ရက်နေ့ကတည်းကစတင်ပြီးဒီဇင်ဘာလ 10 ရက်နေ့အထိဆက်ရက်တိုင်တိုင်ကျင်းပခဲ့တာဖြစ်ပါတယ်။စိတ်မေရီကက်သလစ်ဘုရားကျောင်းကိုလွန်ခဲ့တဲ့နှစ်ပေါင်းတရာလောက်ကတည်းကပြည်သက်နိုင်ငံတာနာပြုဖုံးတော်ကြီးတွေတည်ထောင်ခဲ့တာလို့လည်းသိရပါတယ်ခင်ဗျာ။ <laughs>